苗里高格瑞阿夏兰马吉博多纳当博兰行建构节约尼多外马，阿将派密码是公司代言，昂是亚布邦是张瑞内，个人苗达卢苗伊德莫罗多兰伊因阿苏布邦佩鲁加，那派代博瑞是代苏的路边产拉尼个啦。 个人比内苗里高格瑞阿夏兰马吉内多纳当波兰航路嘛，个人苗达卢苗伊德莫罗多兰伊因阿苏布邦佩内，阿将派这公司得多阿加，那派代博瑞布姆边产拉瑞路，内面干的人伊米西干的第二把嘞，阿将派密码是公司得下苗里定个二囊的大瑞古，变来苏姆听从内部的别个嘞，门拉万个嘞个，昂是亚是生意股，沙田坡上个拉皮皮，昂是亚是将股多兰伊布邦得佩。 被收钱蒙带开开拉着，是公司底下阿天拿你个啦？铁路阿天拿你嘞？昂是亚是将那个，阿将派密码是公司底个，老板密码是电能先得打的对呢？等下变来撇子拉瑞，是带路上拉个吧嘞？你给讲，阿将派密码是公司底个，虽然庙公古个人，庙大路庙也点么罗多人也因阿是不往回路个，阿比得带开顶摆奶奶比嘞闹，个人庙你文件你阿瑞呢？阿下来。 马吉宝贝对马，代表瑞布姆边产拉拉皮巴嘞。高瑞牛尼皮巴给嘞，代表瑞对高瑞牛麦困难也过太，人那只东龙家要宝贵个呀，可里都有八万，一些大动物踢开等呀也是。高瑞牛尼多拿当波兰好尼呢，阿夏兰马宝个。 代表瑞对，阿将派密码是公司的八个，恁那几呢？你将别个瑞东表带开你的路，各个瑞庙你不文件解约瑞的个吧？恁那几瑞呢？两只开开的对，而且大笔都瑞提开木西个币，你爱瑞嘞提开别西个也罢嘞。皮都搞过也，但么罗当满是地大，边家爷爷偷边他家一呀。 奥多巴，你是超越你个阿夏兰马吉的尼亚马，阿将派密码是公司内个人苗达卢苗伊德莫罗多兰伊因阿苏布邦佩鲁阿加梯队代表皮博阿个呀，阿将派密码是公司的时间呢，人那几几开言瑞古，等是亚米格的路第二把嘞。 多纳当博士，昂是亚是将虽然是看过，个人有呢，高布拉是将不忘的名个，带开顶白牙，人呢开言名边也是个将，个人是一个人一个标的。说吧，是看你呀啊，奥多巴，你是事业端带开边脑，奥多巴，你是工业端，你们心灵个地方所的。 昂是亚个得拉来钱吗？给人有个看是干的，但是本身装逼，带点你他撇大逼。虽然讲个，因阿来昂是亚是阿用要大逼，昂是亚个现在因三年亚拉特苦个，连阿啥不名的因阿内因三亚罗没，本来亚的来要比数咯，外个只讲逼，个人事业的另一面个标的。 个人比内多纳当波那些人，将派密码是公司昂是亚是将，虽然是看得苦过，个人苗达卢苗伊，但么罗无上多，多人也得名个，顶白比脑，看是内他妈，但是本身将来带开内将，个人是也得人也名个标的，那些人多人也得名个，白买票到被收查员，昂是亚是将嘛，脑变收员，没亚罗的，去年苗要内的户嘞，个人是也得人也名个，懂得的。 昂是亚是将，虽然是看得苦，顶白生也许多，人那开业名古嘞，高拉不忘得抽个，地被他的，鸟儿多的人古，苦提下么对的嘞？昂是亚里古，布拉伯也打名个，人家白路嘞，接受变色的，那上面名字呗，你也古多的人古，高拉是将得亏，你个，等下多，人那开业名片，地被他的，别个的也别个。 个人苗达卢苗伊德莫罗内，比都高贵一点，不忘得名个。苗里苗是定个人，能有哈？你给个呢？苗里苗上的，可么样呢呀？可能是俺的人啊，带开顶白开的。说话你呀，苗哥，变来听就迷糊说个。阿那等一将派密码是公司一，就刚上都不叫母鸡说问，果然够给的，难言诺是。昂是呀是生意，苦米白月，得嘛？俺是俺屋上的，因阿得汤内呀看吧。 昂是亚是将的，你一片苗里苗要起的米糊，最早开到嘞，可能拉家的提多拿淡薄，多拿一的工人，是什么都难拿呗，被米内件撇的。正派密码昂是亚是将啊，恁那只屁股被内到苗里苗内时，虽然讲句话，苗得是看过嘞，果然不忘得个，奥多瓦是可能一段顶白开的。
ထို့ပြင်မြဝရီဝေါ်လီလန်ပိုင်းပလဲတို့ကျေးရွာရှိအကျန်းဖတ်မြမာစစ်ကောင်စီတက်ကာကင်းစခန်းတုံးခုအားပူးပေါင်းတပ်များတင်ပိုက်ထားသည်ကေအန်ယူတပ်မဟာ၅ခေါဘုတ်ဒေတာရှိအကျန်းဖတ်မြမာစစ်ကောင်စီ၏ခြေလင်းတပ်ရင်ခမရ၁၉ခြေမြန်တပ်ရင်ခမရ၄၃၄တုံးရ၄၀တုံးရ၄၀ရို့ပူးပေါင်းတပ်ဆွဲထားသည့်အဆိုပါတပ်စခန်းကိုကရင်မြို့သားလူမျိုးရေးတပ်မတော်ပူးပေါင်းတပ်ဖက်ကပြီးခဲ့သည့
AU စီရေးတရင်ရင်းမြစ်ကဆိုသည်ကရင်မျိုးသားအစည်းအရုံးကအန်ယူတက်မဟာငားဖာပွန်ခရိုင်ခေါ်ပုတ်ဒေသရှိကရင်မျိုးသားလူမျိုးရေးတက်မတော်ပူးပေါင်းတက်များဤဝိုင်းဝန်းပိတ်ဆို့မှုခံနေရသောခေါ်ပုတ်စခန်းမှအကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်များစခန်းစွန့်ခွာထွက်ပြေးသွားပြီးနောက်ကျန်ရှိသည့်လက်နက်ခဲယမ်းအများအပြားကိုကရင်အမျိုးသားလူမျိုးရေးတက်မတော်ပူးပေါင်းတက်ကသိမ်းဆည်းရမိခဲ့ကြောင်းသိရသည်အကြမ်းဖက်မြန်မာစစ်ကောင်စီအာဏာသိမ်းပြီးနောက်ဖောက်ပွန်ခရိုင်တွင်းရှိအကြမ်းဖက်မြန်မာစစ်ကောင်စီတပ်စခန်းများကိုကရင်အမျိုးသားလူမျိုးရေးတက်မတော်ပူးပေါင်းတက်များတစထက်တစတိုက်ခိုက်သိမ်းပိုက်လာခဲ့ရာမှယခင်စစ်တပ်စခန်း90ကျော်မှယခုအောက်တိုဘာလအထိဆယ်ခုဝန်းကျင်သာအကြမ်းဖက်မြန်မာစစ်ကောင်စီထိန်းသိမ်းထားနိုင်သောတက်မဟာငါပြောခွင့်ရဒီရဘူမူကြီးစောကလေတို့ကပြောသည်ကရင်အမျိုးသားလူမျိုးရေးတက်မတော်ပူပေါင်းတက်ပတ်မှခေါ်ပုတ်စခန်းကိုဝိုင်းဝန်းပိတ်ဆို့ထားအကြမ်းဖက်မြန်မာစစ်ကောင်စီကအဆိုပါဒေသနှင့်အနီးတဝိုက်ကိုလေကြောင်းတိုက်ခိုက်မှုများပြုလုပ်ခဲ့ရာတွင်ပြီးခဲ့သည့်အောက်တိုဘာလ26ရက်နေ့ကဘုံလုံးရေ40ဝန်းကျင်ကျဲချတိုက်ခိုက်ခံခဲ့ရကြောင်းတက်မဟာငါးကထုတ်ပြန်သည်လက်ရှိကရင်အမျိုးသားလူမျိုးရေးတက်မတော်ဘက်ကတင်စီရမိခဲ့သောခေါ်ပုတ်စခန်းမှာလည်းဝိုင်းရံပိတ်ဆို့ခံရသည့်စခန်းတစ်ခုအနက်တစ်ခုအပါဝင်ဖြစ်ပြီးအကြမ်းဖက်မြန်မာစစ်ကောင်စီ၏ညီပြင်းရိခါလမ်းကြောင်းများကိုကရင်အမျိုးသားလူမျိုးရေးတက်မတော်ဘက်ကပိတ်ဆို့ထားနိုင်သဖြင့်လေကြောင်းအသုံးပြု၍သာရိခါထောက်ကူလုပ်နေရသည့်စခန်းဖြစ်သည်ဟုစောကလေတို့ကပြောသည်ဒရုန်းနဲ့မနေ့ကမနက်9နာရီမှာကရင်အမျိုးသားလူမျိုးရေးတက်မတော်ကစပြီးတက်တဲ့ခဏလေးနဲ့တင်ရတယ်ကျွန်တော်တို့တက်လာတာနဲ့စကစအကြမ်းဖက်မြန်မာစစ်ကောင်စီတက်ဖွဲ့ဝင်ဘက်ကပြေးတာပဲကျွန်တော်တို့ဘက်ကတော့ထိခိုက်ဒဏ်ရာရတာဘာမှမရှိဘူးဟုအဆိုပါ KNU သတင်းရင်းမြစ်ကအတည်ပြုပြောသည်ခေါ်ပုတ်စခန်းကိုတင်စီရမီအကြမ်းဖက်မြန်မာစစ်ကောင်စီထံမှကြည်ရည်အတွက်ထောင်ချီနှင့်မိုင်းများလက်နက်ကြီးလက်နက်ငယ်များကိုတင်စီရမီခဲ့ကြောင်း KAU သတင်းရင်းမြစ်ထံမှသိရသည်။ကရင်တစ္ဆာဖောက်နေကြားဆောင်တက်ကကရင်မျိုးသားတက်မတော်အဖြစ်ဗိုလ်မှူးကြီးစောချစ်သူပြောင်းလဲဖွဲ့စည်းခဲ့တဲ့တပ်ဖွဲ့ခေါင်းဆောင်စောချစ်သူအပါအဝင်လူသုံးဦးနဲ့လုပ်ငန်းတွေကိုဥရောပတမကအီယူဘီတိန်နဲ့ကနေဒါတို့ကအရေးယူပိတ်ဆို့မှုတွေပြုလုပ်လိုက်ကြောင်းအောက်တိုဘာ26ရက်ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ထိုင်းနယ်စပ်ရှိရွှေကုတ်ကူမြို့ဟာနယ်စပ်ဖြတ်ကျော်ရာဇဝတ်မှုတွေလူကုန်ကူးမှုတွေနဲ့ပြင်းထန်တဲ့လူခွင့်ရေးချိုးဖောက်မှုတွေဖြစ်ပွားနေတဲ့နေရာဖြစ်တယ်လို့ EU ကပြောပါတယ်။ဒေသရင်းတခြားနိုင်ငံတွေကလူတွေကိုပြစ်မှတ်ထားနေတဲ့ online လူလိမ်ကိုင်းတွေအတွက်တာဝန်ရှိပြီးအကြမ်းဖက်မြန်မာစစ်ကောင်စီနဲ့ဆက်ဆက်နေတဲ့လူသုံးဦးနဲ့လုပ်ငန်းတစ်ခုကိုအရေးယူပိတ်ဆို့မှုတွေပြုလုပ်လိုက်ကြောင်း EU ရဲ့ကြေညာချက်မှာဖော်ပြထားပါတယ်။အဲ့ဒီနိုင်ငံရဲ့အရေးယူပိတ်ဆို့မှုစည်းရင်းမှာအကြမ်းဖက်မြန်မာစစ်ကောင်စီစစ်တပ်ကိုလက်နက်တွေထောက်ပံ့နေတယ်လို့ဆွဆွဲခံထားရတဲ့လုပ်ငန်း၄ခုနဲ့လူပုဂ္ဂိုလ်၃ဦးပါဝင်ပါတယ်။အကြမ်းဖက်မြန်မာစစ်ကောင်စီစစ်တပ်ရဲ့တိုက်ခိုက်မှုတွေဟာနိုင်ငံတကာငြိမ်းချမ်းရေးနဲ့လုံခြုံရေးကိုပြင်းပြင်းထန်ထန်ချိုးဖောက်မှုဖြစ်ပြီးမြန်မာပြည်သူတွေရဲ့ဆန္ဒအကောင့်ထဲပေါ်လာစေရေးဆက်လက်ကူညီပေးမှာဖြစ်တယ်လို့အကြမ်းဖက်မြန်မာစစ်ကောင်စီကိုနောက်ထပ်ဖိအားပေးသွားမှာဖြစ်တယ်လို့ကနေဒါနိုင်ငံသားရေးဝန်ကြီးဌာနကပြောကြားထားပါတယ်။ EU ကသူတို့ရဲ့အရေးယူပိတ်ဆို့မှုစည်းရင်းမှာချစ်လင်းမြိုင်အုပ်စုနဲ့တည်ထောင်သူကရင်တစ္ဆာဖောက်စောချစ်သူတို့ကိုပါထည့်သွင်းလိုက်တာဖြစ်ပါတယ်။ချစ်လင်းမြိုင်အုပ်စုဟာမြောက်ရီမြို့အပိုင်ဒေသတစ်ခုရှိ online လူလိမ်ကိုင်းတွေစီကနေအကျိုးမြတ်တွေရရှိနေတဲ့လုပ်ငန်းစုဖြစ်တယ်လို့ EU ကဖော်ပြထားပါတယ်။အောက်တိုဘာ26ရက်နေ့မှာပဲကနေဒါနဲ့ဗြိတိန်တို့ကအကြမ်းဖက်မြန်မာစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေပုံမှန်လုံဆောင်နေမှုအတွက်တုံ့ပြန်တဲ့အနေနဲ့အရေးယူပိတ်ဆို့ထပ်မံပြုလုပ်လိုက်ကြောင်းကြေညာပါတယ်။ဒါအပြင်ချစ်လင်းမြိုင်အုပ်စုဟာအကြမ်းဖက်မြန်မာစစ်တပ်နဲ့အဆက်အသွယ်ရှိပြီးတော်လှန်ရေးတပ်တွေရဲ့ဒီနေရာတွေကိုပြောပြပေးတာအတင်းကျပ်စစ်သားစုဆောင်းပေးတာတွေလုပ်ပေးနေပါတယ်လို့ EU ကပြောပါတယ်။ EU ရဲ့အရေးယူပိတ်ဆို့မှုစည်းရင်းမှာကရင်တစ္ဆာဖောက်စောချစ်သူနဲ့အတူဒုဗိုလ်မှူးကြီးတဦးနဲ့ကရင်တစ္ဆာဖောက်ဗိုလ်မှူးတင်ဝင်းတို့လည်းပါဝင်ပါတယ်။
ပူလောမျိုးနယ်တနင်္သာရီတရဲချောင်းတို့မှာအကျန်းဖက်မြန်မာစစ်ကောင်စီတပ်သားတွေကအရက်သားစုစုပေါင်း၃ဦးကိုပြစ်ခတ်တပ်ဖြတ်ခဲ့တယ်လို့ဒေသခံနဲ့တော်လန်ရေးအင်အားစုတွေကပြောပါတယ်။ပူလောမျိုးနယ်တင်ငန်းတော်ကျေးရွာမှာအကျန်းဖက်မြန်မာစစ်ကောင်စီစစ်ကြောင်းကအရက်သားနှစ်ဦးကိုပြစ်ခတ်တပ်ဖြတ်ခဲ့ကြောင်းစစ်ကြောင်းရှိနေတယ်လို့တေဆုံးသူတွေရဲ့အလောင်းမကောင်းနိုင်တဲ့အကြောင်းဒေသခံ
ဆစ်ကြောင်းကလမ်းမတွေးတဲ့ရွာခန့်လူငယ်တအူးနဲ့ကရဲရွာသားဦးမြင့်လွင်တို့ကိုပြစ်ခတ်ခဲ့တယ်လို့ဆိုပါတယ်။အကျန်းဖတ်မြန်မာစစ်ကောင်စီတပ်သားတွေဟာဖုန်ကြီးကြောင်းမှာတိန့်ရှောင်နေတဲ့အုတ်တူရွာခန့်ဒေသခံမျိုးသားဆက်ဦးထမင်းကိုဖမ်းဆီးထားတယ်လို့ဆိုပါတယ်။လက်ရှိမှာအကျန်းဖတ်မြန်မာစစ်ကောင်စီရဲ့စစ်ကြောင်းထိုးဝင်ရောက်မှုတွေကြောင့်အုတ်တူကျေးရွာမှာဒေသခံတွေဟာရွာ
ဒီတာပတ်မှာအကျန်းဖတ်မြန်မာစစ်ကောင်စီအဖွဲ့နဲ့ဒေါ်လန်ရေးအဖွဲ့တွေတိုက်ပွဲတွေဆက်ဖြစ်နေသေးတာကြောင့်ကုန်စည်တင်ရင်တွေလည်းတွာလာမှုအခက်အခဲတွေဖြစ်နေကြတယ်လို့သိရပါတယ်။ အဲ့ဒီဒေတာဘတ်မှာအကျန်းဖတ်မြန်မာစစ်ကောင်စီစစ်ကြောင်းလှုပ်ရှားနေလို့ဒေတာခန့်တထောင်နီးပါးတင်းရှောင်နေရပြီးထွက်ပြေးလာရတာ၄ရက်ခန့်ရှိနေပြီလို့ဆိုပါတယ်။တင်ငန်းတော်ကျေးရွာကိုဝင်နေတဲ့စစ်ကြောင်းကကျဲကျေးရွာအုပ်စုတွေကိုစစ်ကြောင်းထိုးနေတဲ့အကျန်းဖတ်မြန်မာစစ်ကောင်စီဖွဲ့ကအင်အား66ကျော်ပါတယ်လို့သိရပါတယ်။ အကျန်းဖတ်မြန်မာစစ်ကောင်စီတပ်အင်အား128ပါဝင်တဲ့အကျန်းဖတ်မြန်မာစစ်ကောင်စီစစ်ကြောင်းဟာတရချောင်းမြို့နယ်အုတ်တူကြီးရွာတဲ့အော်တိုဘာ20ရက်နေ့မနက်လေ၄နာရီခွဲအချိန်ခန့်မှာဝင်ရောက်လာခဲ့။အဲဒီနောက်တော်လန်ရေးအင်အားစုပူးပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တို့ကြားနှစ်ဖက်ထိတွေ့တိုက်ပွဲနှစ်ကြိမ်ထက်မနည်းဖြစ်ပွားခဲ့ပြီးထိခိုက်ဒေဆုံးနာတွေရှိခဲ့တယ်လို့တရချောင်းမြို့နယ်ပ
က်သားတွေကပြစ်ခတ်တပြက်ခဲတဲ့အပြင်ပတ်စံနဲ့ဆိုင်ကယ်ကိုတင်းယူခဲ့ပြီးအလောင်းဖြောက်ခဲ့ကြတယ်လို့ဒါအပြင်တရချောင်းမြို့နယ်အုတ်တူကျေးရွာကိုစစ်ကြောင်းထိုးလာတဲ့အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဟာအမျိုးသားတအူးကိုပြစ်ခတ်တပြက်ခဲ့ပြီးနေအိမ်တလုံးကိုလည်းမိရှို့ဖျက်ဆီးခဲ့တယ်လို့ဒေသခံတွေနဲ့တော်လှန်ရေးအင်အားစုတွေကဆိုပါတယ်